ရှင်နေမင်းရှင်ပြိုင်ကစားခဲ့တဲ့MFF ဖူဆယ်လီဝမ်ပွဲစဉ်၁၁ရက်ပွဲစဉ်တစ်ပွဲအဖြစ်လဝဲတုံနရအစီအသင်းနဲ့BUC FC အသင်းတို့ပွဲစဉ်မှာယခုလိုဖြစ်ရဖြစ်ပွားခဲ့ပါတယ်။အဆိုပါနှစ်သင်းပြိုင်ပွဲစတင်ရှင်ပြိုင်ကစားရာမှာပွဲကစားချိန်နံမိနစ်မှာပဲမြို့တက်ကျော်ကBUC FC အသင်းကပွဲကိုစုံမကစားခဲ့ပြီးပွဲကစားချိန်၁၇မိနစ်မှာဒုတိယဦးဆောင်ကိုထပ်မံရရှိခဲ့ပါတယ်။အိမ်နောက်ပိုင်းလဝဲတုံနရအစီအသင်းကစားအားကြပါခဲ့ပြီးနောက်ပိုင်းဦးဆောင်ကိုတုံးကိုစလုံးကိုပွဲကစားချိန်၁၉မိနစ်အတွင်းမှာပဲဇက်တိုက်ပေးခဲ့ရပါတယ်။လဝဲတုံနရအစီအသင်းကစားသမားဂျော်နီနီဖြူဟာပြိုင်ဘက်ကစားသမားနှင့်ဘောလုံးရှင်လူရာမှာစိုးရွားတဲ့ဥပဒေကစားဟန့်ပြုလုပ်ခဲ့ပါ အဆိုပါဖြစ်ရကိုကွင်းလယ်တိုင်ကအဝါကက်တာပြတာပြီးပြစ်တံပေါ်အဖြစ်သတ်မှတ်ပေးခဲ့ပါတယ်။ပထမပိုင်းအပြီးမှာ BUC FC အသင်း၅ဂိုးပြတ်အနိုင်ရနိုင်ခဲ့ပါတယ်။ဒုတိယပိုင်းအစမှာလဝဲတုံနရအသင်းအခွင့်အရေးတချို့ရရှိခဲ့ပြီးဘိုးရရှိခဲ့ခြင်းမရှိပါဘူး။ဒုတိယပွဲကစားချိန်၂မိနစ် အဆိုပါဖြစ်ရကိုဒိုင်းလူကြီးများကဗီဒီယိုစပုတ်ပြန်ကြည့်ရှုခြင်းမရှိခဲ့ပေ။လဝဲတုံနရကစားသမားလင်းလင်းထက်ကိုအနီးကပ်ပြသခဲ့ပြီး BUC FC ကစားသမားဝေးရန်ဖြုတ်ကိုအဝါကပ်ပြသခဲ့ရကြောင်းလဝဲတုံနရအစီအသင်းဟာဒိုင်းလူကြီးရဲ့ဆုံးဖြတ်ချက်ကိုမကြည်မနက်ဖြစ်ကဘောလုံးစက်ကစားခြင်းမရှိတော့ပေ။ဘောလုံးကွေးမှထွက်ခွာသွားခဲ့ပါ။ အဆိုပါဖြစ်ရကိုထင်းကျောင်းနိုင်ဖို့အတွက်ပြန်ပွဲကျင်းပရီတာဝန်ရှိသူများမှသွားရောက်ဖြောင်းပြခဲ့ပေမယ့်၅မိနစ်အကြာအထိဝင်အတွင်းသို့ပြန်လည်ဝင်ရောက်ခဲ့ခြင်းမရှိရကြောင်းပွဲကစားနေစဉ်အတွင်းဘိုးရလက်ကိုသာအတီးပြုပြီးပွဲကိုအဆုံးသတ်လိုက်ရပါတယ်။ယနေ့မနက်ရှင်ပြိုင်ကစားခဲ့တဲ့လဝဲတုံနရအစီအသင်းနဲ့ BUC FC အသင်းတို့ရဲ့ပွဲစဉ်ဖြစ်ရကိုတိစပ်ပေးခြင်းဖြစ်ပါတယ်။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်။